mingla ba khnya mingla ba shin july 28 ye thauk chan ni twe voe tv tadin wa season sat tin ma bi din ni season ma ro is yoga ko pyatana ti ya lu myo lu taiwan tuk lu nga phaman gan gan ne tong pyan kain lwe twa mu lu le lu ma tu si khaw saw don san su ji ga di washington myo ro ma chin ba le ne ngade ga eigs sila ga ma byo su lai de tadin အဲ့ဒီတွင်မြန်မာနိုင်ငံဆိုင်ရာကုလသမဂ္ဂလူ့အခွင့်အရေးစုံစမ်းစစ်ဆေးရေးမှူးမစ္စတာ Thomas Ohekendana ရဲ့မြန်မာနိုင်ငံခရီးစဉ်သတင်းတွေနဲ့အတူလန်ဒန်မှာကျင်းပနေတဲ့အိုလံပစ်ပွဲတော်နဲ့ပတ်သက်တဲ့သတင်းဆောင်မတွေနိုင်ငံတကာသတင်းတွေကိုတင်ပြသွားဖို့ရှိပါတယ်ရှင်။ဒီစီဇန်ကိုမနက်ပိုင်းပြင်ညပိုင်းမှာလည်းထပ်မံပြီးတော့ထုတ်လွှင့်ပေးနေပါရယ်။အခုတော့နောက်ဆုံးရသတင်းတွေတင်ဆက်ပါတော့မယ်။ဧရှောဂါကိုပြဿနာတရလူမျိုးလူတိုင်ဝမ်တစ်ခုလုံးကနေပြီးတော့မှန်မှန်ကန်ကန်တုံ့ပြန်ကင်တွယ်သွားဖို့လူမယ်လို့ဝါရှင်တန်မြို့တော်မှာကျင်းပနေတဲ့နိုင်ငံတကာဧစ်ညီလာခံမှာမြန်မာဒီမိုကရေစီခေါင်းဆောင်ဒေါ်ဆန်းစုကြည်ကဗိုလ်တုံးလေးကသတိပေးတိုက်တွန်းသွားပါတယ် Burma, the village communities, town communities and broader communities aware of the importance of community response. We need to make our people understand.2012နိုင်ငံတကာအစ်နီလာကန်ရဲ့ဖဲချိုးနီစုပေးပွဲကိုမြန်မာဒီမိုကရေစီခေါင်းဆောင်ဒေါ်ဆန်းစုကြည်ကဗီဒီယိုမေးခွန်းပေးပို့ပြီးတော့လူမှုတိုင်ဝမ်တွေအားကောင်းလာမှဒီမိုကရေစီနဲ့ဒီမိုကရေစီကိုအခြေခံတဲ့လူမှုအဆောက်အအုံတွေအားကောင်းမှာဖြစ်တယ်လို့ဆိုပြီးဒီလူမှုတိုင်ဝမ်တွေရဲ့အရေးပါမှုကိုထောက်ပြပါတယ်ဒီနှစ်အတွက်ဖဲချိုးနီစုချင်းမြင့်ခံရတဲ့အဖွဲ့၁၀ဖွဲ့ထဲမှာမန္တလေးခြေစိုက်တဲ့လူမှုအဖွဲ့အစည်းတစ်ခုဖြစ်တဲ့ The Help မြန်မာအဖွဲ့လည်းပါပါတယ်ဒီဖွဲ့ဟာ MSM လို့ခေါ်တဲ့လိင်တူချင်းဆက်ဆံသူတွေကြား AIDS ရောဂါကူးစက်မှုကာကွယ်ရေးနဲ့ပညာပေးလုပ်ငန်းလုပ်ကိုင်နေတဲ့အဖွဲ့ဖြစ်ပါတယ်။နှစ်နှစ်တခါကျင်းပတဲ့နိုင်ငံတကာ AIDS ညီလာခံမှာပြည့်ရတဲ့ဒီဖဲချိုးနီစုဟာလူလူကြား AIDS ရောဂါကာကွယ်ရေးနဲ့အသိပညာပေးဆောင်နေကြတဲ့လူလူခြေပြုအဖွဲ့စည်းတွေကိုဂုဏ်ပြုအနေနဲ့ဆုဖြစ်ပါတယ်ခင်ဗျာ။မြန်မာနိုင်ငံဆိုင်ရာကုလသမဂ္ဂလူ့အခွင့်အရေးစုံစမ်းစစ်ဆေးရေးမှူးမစ္စတာ Thomas Ohekendana ဟာဒီကနေ့စတင်မဲ့သူ့ရဲ့မြန်မာပြည်ခီးစဉ်အတွင်းရခိုင်ပြည်နယ်ကလူ့အခွင့်အရေးအခြေအနေတွေနဲ့ပတ်သက်ပြီးတွားရောက်လေ့လာဖို့စီစဉ်ထားပါတယ်။ရခိုင်ပြည်နယ်မှာဖြစ်ပွားခဲ့တဲ့ဒီကိုင်းတွေကြားအာဏာပိုင်တွေဖမ်းဆီးထိန်းသိမ်းတာခံရရင်းနဲ့ရုံးတင်စစ်ဆေးခြင်းခံနေရတဲ့ဒေသခံကုလသမဂ္ဂဝန်ထမ်းတွေ MSF နယ်စည်းမခြားဆရာဝန်များအဖွဲ့ဝင်စုစုပေါင်း10ဦးလို့နဲ့ပတ်သက်ပြီးစိုးရိမ်နေတဲ့အကြောင်းမစ္စတာ Kendana ကထုတ်ဖော်ပြောဆိုပါတယ်။သူတို့လွတ်မြောက်ရေးမြမအစိုးရနဲ့ညှိနှိုင်းဆောင်ရွက်သွားမယ်လို့မစ္စတာကင်ဒန်နာကဆိုပါတယ်ဒီလိုဖန်ဆီးခံထားရတဲ့အစိုးရလက်အောက်ခံမဟုတ်တဲ့ NGO ဝန်ထမ်းတွေနဲ့ကုလသမဂ္ဂဝန်ထမ်းတွေအပေါ်မြမအာဏာပိုင်တွေဘက်ကတရားစီရင်တဲ့အနေအထားတွေဟာနိုင်ငံတကာစံနှုန်းတွေနဲ့မကိုက်ညီတဲ့အတွက်လက်မခံနိုင်တဲ့အကြောင်းမစ္စတာကင်ဒန်နာက VOA ကိုပြောဆိုပါတယ်မစ္စတာကင်ဒနာဟာဩဂုတ်လ4ရက်နေ့မြန်မာနိုင်ငံကပြန်လည်ထွက်ခွာမယ့်အချိန်ရန်ကုန်မှာသတင်းစာရှင်းလင်းပွဲကျင်းပဖို့လည်းစီစဉ်ထားပါတယ်ရှင်မြန်မာနိုင်ငံထဲကိုတရားမဝင်ခိုးဝင်လာတဲ့ထိုင်းနိုင်ငံသား92ဦးကိုမြန်မာနိုင်ငံတောင်ပိုင်းတရားရုံးတစ်ခုကနေပြီးတော့ထောင်ဒဏ်3နှစ်ခွဲစီပြစ်ဒဏ်ချမှတ်လိုက်တယ်လို့ AP သတင်းတရက်ကဖော်ပြပါတယ်ကော့တောင်းမြို့တရားရုံးကနေပြီးတော့ခုလိုစီရင်ချက်ချမှတ်လိုက်တာဖြစ်တယ်လို့လူဝင်မှုကြီးကြပ်ရေးအကြီးအကဲရရှိသူကိုကူကပြီးတော့ရေးသားပါတယ်။ဒီလိုမျိုးစီရင်ချက်ချမှတ်တဲ့ဆိုတဲ့သတင်းကိုထိုင်းနိုင်ငံရဲ့ဌာနကလည်းအတည်ပြုလိုက်ပြီးတော့ဖမ်းဆီးထောင်ချခံရသူတွေနဲ့တွေ့ဆုံဝင်ရဖို့အတွက်ဒီမြန်မာနိုင်ငံမှာရှိတဲ့ထိုင်းတန်ရုံးကနေပြီးတော့ကြိုးပမ်းနေတယ်လို့ဆိုပါတယ်။အခုဇူလိုင်လဆောပိုင်းကဒီထိုင်းနိုင်ငံသားတွေမြန်မာနိုင်ငံထဲတရားမဝင်ဝင်ရောက်လာကြတာဖြစ်ပါတယ်။ဒီလူတွေဟာမြန်မာနိုင်ငံထဲမှာဒီ rubber band စိုက်ပျိုးဖို့ကြိုးပမ်းကြပြီးတော့တချို့ကလက်နက်တွေကန်ဆောင်ထားတယ်လို့ဆိုပါတယ်။ထိုင်းသတင်းမီဒီယာတခုမှာတော့ဒီလူတွေဟာမြန်မာနိုင်ငံထဲဝင်ရောက်ပြီးတော့ဆေးရောက်ပင်စိုက်ဖို့ကြိုးပမ်းကြတာလို့ပြောပါတယ်။ပြီးခဲ့တဲ့ပတ်ကပဲမြန်မာသမ္မတဦးသိန်းစင်ဟာထိုင်းနိုင်ငံကိုရောက်ရှိပြီးတော့နှစ်နိုင်ငံစီးပွားရေးပူးပေါင်းဆောင်ရွက်မှုသဘောတူညီချက်တွေရခဲ့ပါတယ်ခင်ဗျာ။မြန်မာနိုင်ငံမှာနိုင်ငံရေးပြောင်းလဲတွေပေါ်ပေါက်နေပြီဆိုပြီးပြည်ရင်းပြည်ပကစိတ်အားထက်သန်နေပေမဲ့အခြေခံကြကြပြောင်းလဲမှုတွေမရှိသေးဘူးလို့အမျိုးသားဒီမိုကရေစီအဖွဲ့ချုပ် NLD ပါတီရဲ့ဗဟိုကော်မတီဝင်ဦးဝင်းတင်ကသတိပေးလိုက်ပါတယ်။မောင်မဲနေတဲ့ဥမင်နိုင်ကောင်းရဲ့အဆုံးမှာရှိတဲ့အလင်းရောင်ကိုမြင်လာရပြီလို့နိုင်ငံတကာကတင်စားပြောဆိုနေပေမဲ့လက်တွေမှာတော့တိုးတက်မှုတွေကမင်မဲရမရှိသေးတဲ့အကြောင်းမနေ့ကလောကနဲ့ပကြီးပြပွဲဖွင့်ပွဲခန္ဓာအတွင်းမှာဥဝင်တင်ကပြောလိုက်တာပါမြန်မာနိုင်ငံမှာအပြောင်းလဲတွေပေါ်လာဖို့အတွက်ဆိုရင်ပြည်သူတွေနိုင်ငံရင်းမှာနိုးကြားတက်ကြွဖို့လိုမယ်လို့လည်းဥဝင်တင်ကပြောပါတယ်ရှင်
American Piransuma, Chimbani, East Nilaganjima, Kuzapu Pawan, Teo Kemiare, Tasuro, Kanguet and Nine, Indiana and now Pair the Bengal Pine, Calcutta Muye, Sanga Chai Dida, Lamari Boma, Gaba Yayaka, Lenota, Pitazari, Dancibro, Sana Piage Jawari. Pitazari Boma, Quajas Samuri, Songta Yine, Lenota Rigu, through yet the Muanjang Longan Rigu, Loka and Duri Pine, Tima Pibu, Sana Piaduriga, Donsu Gejarava. Africa Ga, Muda Pitazari Ne, Mexico, Mudmi Pitazari Pawin, Nanga Wanga Pizza, Nga Down Lock, Lani Boma, Suilan Shawine. Washington Muroga, Nilagama, Pawan, Teo Quim, Yare to American Pironzugu, Shoncha, Sanyan Gejara Pipari. Leno Dari Ha, the HIV is Yoga Tepe, Longandri, Omni to Yiji, Kanganani, Pawan to Pite John, Throw Kuzapu, Pawan, Wem Yare, Nilagama, Joe Pitone, Sunuberi, Shimam, Hobusu, Sanapia, Leno Dariga, Piosu, Wivan Javare. Leno Dari Jama, Yoga Pianwamugu, Tenchong Naima, Dami Boma, Jaume, Yoga Kasujigu, Dasi Naimelu, Leno Dariga, Piovare. Snapia went to a Nayaja, the Lino Dari to a Lulamu Puerole, Calacada Muma, Jimba Gijawakia. Tangoria Nanganga, a Nubian Yashin Lepibi, Ditwin Panditu to Ulepite, Song Ho Junga, a Nemi Akatao, Pilome, Juru de Zingo, our Mimi Busy Rome Pichao, Piovare. Sarami Chagi Ilimuru, or Eddie, message Yagrasuka. ပညာရှင်တွေရဲ့သူတေသနစာတမ်းတွေကိုချောင်းနှင်လောက်လေ့လာပြီးအာကာသရဲအနေသတင်းအချက်လက်တွေပြန်ဖို့ပေးမဲ့ကိရိယာတစ်ခုကိုစောင့်ဟိုဂျုံးကတီထွင်ခဲ့တာဖြစ်ပါတယ်။မော်စကိုဆက်သွယ်ရေးစာပို့စနစ်ကိုသုံးပြီးတော့သတင်းအချက်လက်တွေကိုမိတုံမိတုံအလင်းအောင်ချက်ပြရင်ကမ္ဘာမြေကိုပြန်ဖို့ပေးမဲ့သူတီထွင်ထားတဲ့ကိရိယာကိုအနုကြည့်မှန်ပြောင်းနိုင်ကနေတာမန်မျက်စိနဲ့ကြည့်နိုင်မယ်လို့လ
Kariago, Russian and Gatomian with Tombiro, Lame, Dizan Balama, Kongi, who Pilon and Mo, Song Ho Junga, season Nibarishan. Agatare, who Pilopo, American dollar to Tail of Conchame, Lule, Nolin Tavare. Syrian and ye, Lepo Muron, near Domiama, Sura Tapur in the Bonija, Tapur is Sepiro, Pipuan, the Zebelu, Syria, Tacanuga, Biovare. Britain, she cited Syria, Sanji Lira, Poga, the Aleppo Muro, Pawinia, the White, Ponche, Tacanuri, Pini, the Surago, the Lentopian Tavare. The Nigerian Pika, Tacai Darijan, mingling it with the Songa Biro, Luconiala, Tigay, Yagelu, Biovare. Hamane de Azza Canu Jamale, Nepa Pientan, Tacanuri, Sepini, Elu, the Sanji Poga, Biovare. The Bonnie Bagale, the Sitaga Yenugu Pimatare, Pauque, Dekanguri, Lobare. A Labu Muro, Taipuri Jama, Sitapaga, Yahajinine, Tangaribu, Donga Delu, Syria Yelu Shah, Nidura, Biovare. Syrian and De, the Suaga Yatarigu, Yato Muro, Taikai, Tapian, Nidesubro, Turkey Ningajewinchi, Amaret, Devu to Gluga, the Tamra, Basha El Asa Suago, Wiban Shong Cha Labare. A Pinigan, Syria Pidurine to Letue Yati, Dome, Subro, Lebiosu Labare. ပေါ်တော်နေတော့ကမြောက်ကိုရီးယားအမျိုးသမီးဘောလုံးတင်းနဲ့ကိုလံဘီယာတင်းတို့ဘောလုံးကစားတဲ့ပွဲမှာစခင်မှာတောင်ကိုရီးယားလမ်းကိုမှားယွင်းလွှင့်မိတဲ့အတွက်လန်ဒန်အိုလံပစ်ကော်မတီကပြန်ပြီးတော့တောင်းပန်လိုက်ပါတယ်ဒီလိုအလံမှားယွင်းလွှင့်တာကိုကန့်ကွက်တဲ့အနေနဲ့မြောက်ကိုရီးယားအမျိုးသမီးဘောလုံးတင်းကကွင်းနဲ့မဆင်းခဲ့တာကြောင့်ပွဲစားချိန်တနင်္ဂနွေနောက်ကျခဲ့ရပါတယ်ပြန်ပွဲမှ
အာဂစားပြိုင်ပွဲကြီးမှာနောက်ထပ်မရည်ရွယ်တဲ့လွဲချော်မှုတွေရှိနိုင်သေးတယ်လို့လည်းပြောပါတယ်။ ဒါပေမဲ့လည်းမြောက်ကိုရီးယားတင်းနဲ့ပတ်သက်လို့ဒီလိုအမှားမျိုးနောက်ထပ်ထပ်မမအောင်အမှတ်ခံပါတယ်ဆိုပြီးတော့ပြန်ပြီးတော့တောင်းပန်ခဲ့ပါတယ်ရှင်။ခုဆက်ပြီးတော့သတင်းဆောင်မတွေကိုတင်ပြသွားပါမယ်။ American ပြည်ထောင်စုဝါရှင်တန်မြို့တော်မှာကျင်းပနေတဲ့နိုင်ငံတကာအေ့ချ်ညီလာခံမှာမြန်မာနိုင်ငံကသဟယ်ပ်မြန်မာအဖွဲ့ဖေယိုးနူစုချင်းမြင့်ခံရပါတယ်။မြန်မာနိုင်ငံရဲ့တကယ့်အောက်ခြေလူလူကြားတဲ့အေ့ချ်ပညာပေးရေးလှုပ်ဆောင်နေတဲ့အဖွဲ့ကိုအခုလိုအသိမှတ်ပြုခံရတာဟာတိုင်းပြည်တွင်ပညာပေးရေးလုပ်ငန်းတွေအတွက်အားဖြစ်စေတယ်လို့ညီလာခံကိုတက်ရောက်နေတဲ့မြန်မာနိုင်ငံကလူမှုရေးလုပ်ငန်းတွ
ဖြစ်ပါတယ်အခုဒီစုရရှိတဲ့မြန်မာနိုင်ငံကသဟယ်လ်အဖွဲ့ကတော့ MSM လို့ခေါ်တဲ့ဒေလူချင်းဆက်ဆံသူတွေကို
ကျားထဲမှာဒီအိရှာပြည်ယောဂကိုကူးစက်မှုကာကွယ်နိုင်မှုအတွက်ဒီအဓိကဆောင်ရွက်တဲ့အဖွဲ့အစည်းဖြစ်ပါတယ်။ဒီ2024ခုနှစ်နိုင်ငံတကာအေးစ်နီလာခံရဲ့ဖဲချိုးနီစုပေးပွဲကိုမြန်မာဒီမိုကရေစီခေါင်းဆောင်ဂျွန်ဆန်ဆွေးကြီးကလည်းဗီဒီယိုမေးခွန်းပေးပို့ပါတယ်။ လူမှုအတိုင်းဝန်းတွေအားကောင်းလာမှဒီမိုကရေစီနဲ့ဒီမိုကရေစီကိုအခြေခံတဲ့လူမှုအဆောက်အအုံတွေအားကောင်းမှဖြစ်တယ်လို့ဆိုပြီးလူမှုအတိုင်းဝန်းရဲ့အရေးပါမှုကိုထောက်ပြပါတယ်။အေးစ်ယောဂလူမျိုးပြဿနာကိုလူမှုအတိုင်းဝန်းကနေပြီးတော့မှန်မှန်ကန်ကန်တုံ့ပြန်နိုင်ဖို့လိုမယ်လို့ဂျွန်ဆန်ဆွေးကြီးကပြောသွားပါတယ်။ ဗီလေ့ချ်ကွန်မြူနတီစ်၊တောင်ကွန်မြူနတီစ်အန်ဘရော့ဒ်ကွန်မြူနတီစ်။ညီမတို့ညီမရှိတဲ့ရွာအဆင့်ဖြစ်စေ၊မြို့နယ်အဆင့်ဖြစ်စေ၊ကျေးပြတ်နယ်အဆင့်ဖြစ်စေ၊ညီမတို့ရဲ့လူမှုအတိုင်းဝန်းတွေဟာလူမှုအတိုင်းဝန်းရဲ့တုံ့ပြန်မှုဘလောက်အရေးကြီးသလဲ၊အရေးပါသလဲဆိုတာကိုသတိပြုမိလာကြဖို့လိုအပ်ပါရင်ဒါကြီးဟာပြဿနာတစ်ရပ်ဖြစ်တယ်ဆိုတာလူမှုအတိုင်းဝန်းအတွ
တတိပြုမိဖို့လိုပါတယ်လူမှုတိုင်းဝိုင်းလို့ဆိုရတဲ့နေရာမှာလူမှုအဖွဲ့အစည်းအုပ်စုတွေကိုတင်ဆိုလိုတာမဟုတ်ပဲနဲ့အဲ့ဒီလူမှုအဖွဲ့အစည်းတွေမှာရှိတဲ့နောက်ခံအမျိုးမျိုးနဲ့လူသားအလုံးပါဝင်ဆွေးနွေးလာမှုကိုဆိုလိုတယ်လို့လည်းဒေါင်းဆန်းစုကြည်ကပြောပါတယ်မြန်မာနိုင်ငံထဲမှာတော့ဒီ AIDS ရောဂါနဲ့ပတ်သက်လို့လူလူရဲ့တကယ်တမ်းသိနာလည်မှုလူကနေသိတယ်လို့ဒေါက်တာဆန်းစုကြည်ကပြောပါတယ် Basically of course our people need to understand what HIV အခြေခံအဖြစ်ကျမတို့လူလူအနေနဲ့ HIV ရောဂါပိုးဆိုတာဘာလဲတကယ်တမ်းသိနာလည်ဖို့လိုပါတယ်ဒါဟာကျမတို့အတွက်ကြောက်စရာကောင်းတဲ့အရာမဟုတ်ဘူးဆိုတာသိဖို့လိုပါတယ် HIV ရောဂါပိုးကူးစက်ခံရသူတွေကိုခွဲခြားဆက်ဆံမှုမျိုးမရှိသင့်ဘူးဆိုတာနားလည်ဖို့လိုပါတယ်ဒီလူတွေဟာကျမတို့လူအဖွဲ့အစည်းအတွက်အနေရဆုံးမဟုတ်ဘူးဆိုတာသိဖို့လိုပါတယ်အခုဒီ2012ဖေကျော်နီဆုရှင်တွေတဲက The Health မြန်မာအဖွဲ့ဟာလင်းကားတဆင့်ကူးစက်တဲ့ HIV ရောဂါပိုးကူးစက်မှုကာကွယ်လုပ်ငန်းတွေအတွက်အဓိကဆုရရှိတာဖြစ်ပါတယ်ဒီစုကတော့ The Help မြန်မာအဖွဲ့ရဲ့ကူစားအဖွဲ့ကိုထူထောင်သူတက်မွန်ဖြိုးခေါ်မဖြိုးနဲ့ကိုအောင်မျိုးတို့ကနေပြီးတော့လက်ခံယူခဲ့တာပါကျွန်တော်တို့ဆိုတော့ကျမတို့လုပ်နေတဲ့အလုပ်တွေကိုကဘာတိမဲ့ပြတဲ့ပုံစံမျိုးဖြစ်တာလေဆိုတော့ကျမတို့အတိုင်းမသိပြောရဲနောက်ပြီးတော့ကျမတို့လုပ်တဲ့အလုပ်တွေကိုဒီလိုအတိမဲ့ပြခံရတဲ့အတွက်လည်းဆက်လုပ်ဖို့အတွက်ကြားတယ်ဆက်လုပ်ဖို့အတွက်ကိုလည်းဘယ်လိုလဲဆိုတော့အားရှိနေတော့ဆက်လုပ်ဖို့အတွက်ကိုလည်းကျမတို့ကပို့ပြီးတော့တန်နေတဲ့ခိုင်ရမှာနဲ့လုံနိုင်ဖို့အတွက်ကိုဒီကဘာအတိုင်းအဝိုင်းကနေပြီးတော့မှဒီလိုအတိမဲ့ပြပေးတဲ့အတွက်ကြောင့်မလို့အရန်ကိုကျေးနပ်အားရမိတယ်။ဟုတ်ကဲ့ကောမျိုးဆုလက်ခံရရှိတဲ့ပုံပါဘူး။ကျွန်တော်က The Help ကို2005ခရီးကူးခဲ့တာပါ။အခုတို့ဒီလိုမျိုးဆုရရတဲ့အတွက်ဝမ်းသာပါတယ်။ဒီလိုမျိုး community အဖွဲ့လေးဖြစ်လာအောင်ကျွန်တော်တို့လူတွေတယောက်ချင်းစီကောက်တင်းကောက်လို့ကောက်ပြီးတော့မှဒီလိုမျိုး capacity building နဲ့လို့ funding နဲ့ရအောင်ရှာအခုတို့ဒီလိုမျိုးအောင်မြင်မှုတွေအများကြီးအများကြီးဝမ်းသာပါတယ်။ဟုတ်ကဲ့အခုဒီ The Help ကဘယ်လိုမျိုးဆုရရတယ်ဒီဆုကကိုမဖြိုးလို့လုပ်နေတဲ့အလုပ်တော့ဘယ်လောက်ကြီးရေးကြည့်တယ်လဲ။ဒီကြည့်တာပေါ့ဘာလို့လဲဆိုတော့ဒီဖဲဂျိုနီဆိုတဲ့သင်္ကေတကိုကဒီ HIV AIDS ဒီ epidemic တစ်ခုလုံးကိုကျွန်တော်တို့ respond ပေးနေတဲ့သင်္ကေတတစ်ခုလုံးပါဆိုတော့ကျွန်တော်တို့ဒီစုရခြင်းဒီကျွန်တော်တို့ရဲ့အလုပ်ငန်းနိုင်ငံနေဒီဟလာဟိုရာနှုန်းကြီးဟလာဟိုအကြီးအချင်းပြေဝဆိုတာနဲ့လုံနေနိုင်တယ်ဆိုတာကိုကြေစက်ခတ်လိုက်တာပဲဆိုတော့ဒီဖဲဂျိုနီဒီကျွန်တော်တို့အတွက်အရန်ကိုအတိတ်ပဲရှိတယ်အရန်လည်းဒီဖဲဂျိုနီစုရတဲ့အတွက်ဂုဏ်ယူမိတယ်โอเค the hope ni ma ga ni ma ngai ngai ma ba byo msm ni shi ne di lu di discriminate ko kwa ja sat sa ra ka sa ni patat pi lo no stigma phit da yi da ri ko phie yot daw lo no yot paw daw chu sa ni lo ni ma ngai ngai ma ko ai chin ni ga ba lo ti chi yot la lo ni ne ya ko ko myo yin byo chi stigma discrimination နဲ့ပတ်သက်ပြီးပြောရရင်တော့ကျွန်တော်တို့ဗမာပြည်ထဲမှာကတခြားနိုင်ငံတွေနဲ့ရှင်လို့ရှင်တိတ်ပြီးတော့အရန်စိုးစိုးဝါးဝါးမဟုတ်ပါဘူး။ဘာဖြစ်လို့လဲဆိုတော့ဥမာ beautician လို့လူရန်စားမျိုး၊နက်ကတော်လို့လူရန်စားမျိုးတို့တို့ကလူတို့ကို influencer ရှိတဲ့အပိုင်းတွေလည်းရှိရဲဆိုတော့ဒါပေမဲ့တချို့ဟိုဥစားဘယ်လိုပြောမလဲတိတ်ပြီးတော့ထင်ပေါ်ပေါ်မရှိတဲ့ဟာတွေနောက်တချို့ဟိုချောက်ကလေးတွေဆိုလို့ရှင်တော့အဲ့လိုမျိုးခွဲခြားဆက်ဆံခံတဲ့အပိုင်းတွေရှိပါတယ်။အခုဒီ2012ဖဲချိုးနီစုတွေကိုတော့The Help မြန်မာအပါအဝင်ငင်းတကာကလူမှုခြေပြုအဖွဲ့စည်းဆယ်ဘွဲကနေပြီးတော့ရရှိပါတယ်။ဒီစုကို UNAIDS ဒီကုလသမဂ္ဂ AIDS တိုက်ခိုက်ရေးအေဂျင်စီကခြားဖွဲ့တွေနဲ့ပူးပေါင်းပြီးတော့ရွေးချယ်ချိမြှင့်သွားတာဖြစ်ပါတယ်ခင်ဗျ။ American Beyond စုမှာအရှိဆုံးတဲ့စီးပွားရေးရအင်တန်မှအရေးပါလာတဲ့ Mississippi မြစ်ဟာမိုးခေါင်တဲ့ဒဏ်ကြောင့်မလို့ရေတွေခန်းချောက်ပြီးတော့တချို့နေရာတွေမှာမြစ်ရေပိုပြီးတော့တိမ်လာနေတာကိုတွေ့ရပါတယ်။
Kulodi American Tamaima, Suazo Mukong Yishamu, Yensan Yajima, Mrs. B. Mitema, Blue, Lanjong Twain, Temori Dwe, Longjong Sicham, Lesurago, American Engineer Taka, Lilanivare, Pizongro, Missouri Pine, St. Louis Mugani, Rindau, King, Farabog Gathering Pipuare, Masumi Amonga, Sepiro Pipa Pualim. American Bidansu and now a levi, Nuyadi Bubiene, Yadi Uru Alma, Sisenide, Mrs. B. Mijie, Benia Ma, Mie, Blau Chadwa, the Lesurago. Engineer Daka Tanjay the Mone Boji Dairy Bag at Lilaniware. You see probably 15-20 foot. Minidonga D chain Lauka Teku Sangabi Pinselau Minidonga so mochi lo mira mashangiraba, dinde maro, she emaga ninja nira, to choni arimasu, demobia de silongurama miendu niabare, dilo mye canchao jasin in mujao, miejango thompu biro, and now levangani kabadawango dimboni de, piang bebo be, jong sare gongri dimboduri adwe a kek hepsinibare, American birazugani, nanganja dimbore, kaupetina, chause yaga nonga. Mrs. B. Mijanga descent in Boni Rapipare, Dajau, Mithema, Tuala, Mutiga Mesuye, Gongjin Bumuri, Tiga Naimari. There's a lot of money at stake for these farmers, and there's other commodities that are coming down the river. Elamari, a dwek, we a meow, mia, Sungshu, Nainde, Chini, Pinibare, Dimika, Nibido Mabe, the Chakum PC Rigule, Pay you, Pusso, Niraba, Kok Petina, the Mure, Mhobabu, Darubira PC Dui, Chow Midui Dui, Sare PC Muso, Dimika Nibe. Jensen Brown, ha, American Sitaka, hydraulic engineer, Pipare, Dubioragaro, the Demori and Hine, and the Gingin Komauna and Boat Dread, Ni and Nega, Seve Laune, Betonia, Jail out Lu Abare. A low enough stage with the anticipation. Just in it, Yiga, Ningla Luna Dread, Yijon Lung and we starting to dance out. That way, we set with Sangan Yar, single Yonibari, Yjadre, Jadwa, Chini, Prince Saint Tazina, Panamiaguro. Boji Baggett near Puega, Mia Benia Maropian, the Mori Drep, and yes, she loved it, ye and Nati Candidates Rago, Madame Denizara Pipari. Dredge survey, and then when they decide whether it Beniama don't do be Beniama Yamada, boy Chatvim, Chatvim, Sumpia Nambu, don't do Aru, Mijang Dinaro, Lumivare, the Gelu, Yamba, Mada, boy, you go, can I mess you know? Amyanzong Pishina and Nilan Chapalime, Dabian, Diajang Madarigani, Benia Matanduya, Mesurago, Piata Bidale Pinema. Me, Jasinidane, do, Gongrigo, there you both on Benny de Longanriga, throw there you Benny, Gong Tanjan Rigo, Shotani Javare, Shanai May Wingwiri, Nedo Piro, Gongjazi, Dadwabi Mele, Mrs. B. Mijangu, Dombiro, Gongja Sirigo, there you both on Yiha, a tea yaw song, both on you, Nilan Chaparello, Boji Baget Gap, your variation. ဒီကနေ့တောက်ချာနေမှာပဲလန်ဒန်အိုလံပစ်ပြိုင်ပွဲကြီးစတင်လိုက်ပါပြီ။ဒါပေမဲ့လည်းဖော်လုံးပွဲစဉ်တွေကိုတော့ပွဲတော်ဖွင့်ပွဲမပြုလုပ်ခင်နှစ်ရက်လိုကလေးကစပြီးတော့ကျင်းပနေတာပါ။ကျွန်တော်ကြုံခဲ့ဆင်နွှဲဝင်ရတယ်ဒီအိုလံပစ်ပြိုင်ပွဲကြီးအတွက်အားကစားသမားတွေနဲ့အနုပညာရှင်အထက်ပညာရှင်တွေဘယ်လိုပြင်ဆင်နေကြပါသလဲ။ပွဲဖြစ်မြောက်ရေးအတွက်စီစဉ်နေတဲ့သူတွေကရော
ji praitat twi tan ne chi bi yauk shi ni ja ba bi pwe daw ma sa kin ta yet lo cha da pa rei ni ka de ga be olympic pwe daw phwin pwe ko tat yauk me britain win ji chou david cameron ha pwe chin pa me olympic ban nyan ko yauk shi ni ka da ba tu ni ne pwe daw ko la yauk chi shu ja me praitat twi ne a ka sa pyan pwe rei twat long nyon yi ko adi ka tha de chao cha da rei ni rong ga olympic a ka sa yong ko yauk shi sin ma tadin daw twi ko tu ga pyo ka ba de 7 years of waiting planning building dreaming ခုနှစ်နှစ်လောက်ကလေးကစီစဉ်နေဆွဲအစားအဦးတွေစောက်ပြီးစောင့်စားလာခဲ့ရတဲ့အချိန်တွေကအခုတော့အဆုံးသတ်တော့မှာဖြစ်ပါတယ်မနက်ဖြန်ဆိုရင်လည်းပွဲတော်စပါပြီပွဲကြီးမဲ့သူတွေလည်းရောက်နေပါပြီ2010နှစ်အိုလံပစ်ပွဲတွေကိုမကြာခင်စတင်နိုင်တော့မှာပါအိုလံပစ်ပွဲတော်လုံခြုံရေးအတွက်လန်ဒန်မြို့ရင်းမှာရောတိမ်းမြင့်တဲမှာရောနဲ့ကောင်းငင်မှာပါလုံခြုံရေးတပ်ဖွဲ့တွေတွင်းမြင့်ချထားတဲ့အက
နေ့မှာတော့မိုင်ပေါင်း 8,000 နီးပါးတည်ဆောင်လာခဲ့တဲ့အိုလံပစ်မီးရှုတိုင်ဟာပွဲတော်ကျင်းပမဲ့အိုလံပစ်ပန်းခြံလေးကိုရောက်ရှိမှာဖြစ်ပြီးညပိုင်းမှာတော့မီးရှုတိုင်ကြီးမှာမီးထွန်းကြီးတဲ့အခမ်းအနားကိုကျင်းပမှာဖြစ်ပါတယ်။ဒီပွဲကိုတော့လူပေါင်း 6,000 လောက်လာရောက်ကြည့်ရှုကြမှာဖြစ်ပြီးအဲ့ဒီထဲမှာ
ဗြိတိန်ဘီယင်မာကြီးအဲလစ်ဘတ်နဲ့အမေရိကန်သမ္မတအိုဘားမားရဲ့ဇနီးမစ်ရှဲလ်အိုဘားမားတို့နဲ့အတူအမှုပညာရှင်တွေနဲ့တောင်ရှိသူတွေတက်ရောက်ကြမှာဖြစ်ပါတယ် Really really excited like it's just amazing at the moment because we know that the torch has traveled all over the country တကယ်ကိုစိတ်လှုပ်ရှားဖို့ကောင်းတာပါအံ့ဩဖို့လည်းကောင်းတယ်ဘာလို့လဲဆိုတော့မီးရှူတိုင်ကတနိုင်ငံလုံးတဲလာတာအခုဆိုရင်လန်ဒန်မြို့အလဲပိုင်းကိုရောက်နေပြီလေဒီမီးရှူတိုင်ဒီပန်းချန်တဲ့ကိုရောက်တာနဲ့ဖွင့်ပွဲလုပ်တော့မှဆိုတော့အံ့ဩစရာကောင်းတာပေါ့လူတွေကိုဖြောပြေဖို့လေ့ကျင့်နေရတဲ့အတွက်ကျမတို့တကယ်ကိုစိတ်လှုပ်ရှားနေကြတာပါအိုလံပီပွဲတော်မှာနီးပညာပိုင်းတာဝန်ယူထားတဲ့ Dave Rowdy ကတော့ဒီပွဲဟာကြီးကျယ်ခမ်းနားတဲ့ပွဲဖြစ်တယ်လို့ပြောပါတယ်ဖွင့်ပွဲကတော့ခန်းခန်းနာနာအောင်မြင်မြင်နဲ့ပြီးသွားမယ်လို့ကျွန်တော်ထင်ပါတယ်ဖွင့်ပွဲမှာအားလုံးအစဉ်သဖြစ်နေဖို့အတွက်လူတွေအကုန်လုံးအင်တိုက်အားတိုက်လုပ်နေကြတာပါပြင်ဆင်ထားတာတွေအားလုံးအခြေအနေကောင်းပါတယ်အိုလံပီပွဲတော်ဖွင့်ပွဲအတွက်အားလုံးကအစဉ်သဖြစ်နေကြသလိုအားကစားသမားတွေကလည်းတက်တက်ကြွကြွနဲ့ရေကုန်ရေကန်းရှင်ပြိုင်ဖို့ပြင်ဆင်နေကြတာပါ။ယခင်ဩစတြေးလျခရစ်ကတ်အသင်းကောင်းဆောင်စတီဝါဖာအခုခါမှာတော့2012အိုလံပစ်ပြိုင်ပွဲမှာဝင်ရောက်ရှင်ပြိုင်မဲ့ဩစတြေးလျခရစ်ကတ်အသင်းအတွက်အကြံပေးကူညီသူဖြစ်လိုက်ပါလာသူပါ။ So a bit different than most sports in that you're out in the field for 7 hours. Most of the sports here are a lot shorter. ကျွန်တော်တို့ကွင်းထဲမှာ9နာရီလောက်ကစားနေရတယ်။အားကစားနည်းတော်တော်များများကကျွန်တော်တို့ကစားနည်းထက်အချိန်ပိုပြီးတူပါတယ်။ဒါပေမဲ့အားကစားအမျိုးအစားတိုင်းမှာအားကစားသမားစိတ်ဓာတ်ဆိုတာရှိပါတယ်။တယောက်နဲ့တယောက်အမှုအရာနဲ့စကားပြောရတာမျိုးရှိမယ်။ကိုကအကောင်းမြင်သမားဆိုရင်တော့ကိုယ့်ရဲ့ပြိုင်ဘက်ကိုစိတ်သက်ရေးရာရာအများကြီးတိုက်စစ်ဆင်နိုင်ပါလေ။ဒါ့အပြင်ကမ္ဘာလှိုင်းစီးချန်ပီယံဆုကို9ကြိမ်စုခူးခဲ့ပြီးရေကူးပြိုင်ပွဲမှာရွှေတစိမ့်ဆုကို2ကြိမ်စုခူးခဲ့တဲ့ Karen Parkins ဟာလည်းဩစတြေးလျခရစ်ကတ်အသင်းမှာဆက်ဆံရေးအရာကြီးဖြစ်လိုက်ပါလာပါတယ်။Yeah, we need to recognize this is an Olympics. It's the pinnacle. It is always a much tougher. ကျွန်တော်အခုရှင်ပြိုင်ရမှာကအိုလံပစ်ပြိုင်ပွဲဆိုတာကိုသိထားဖို့လိုပါတယ်။အရန်ကိုရေးကြည့်လာပါတယ်။တခြားပြိုင်ပွဲတွေထက်ပိုပြီးတော့ခက်ခဲတယ်။ကျွန်တော်ရေကူးပြိုင်ပွဲဝင်ခဲ့တုန်းကအမြဲတမ်းအာရုံစိုက်ခဲ့တဲ့အချက်ကတော့အိုလံပစ်ပြိုင်ပွဲမှာကမ္ဘာစံချိန်အထိကိုချိုးနိုင်တဲ့လူတိတ်မရှိဘူးဆိုတာပါ။ရှင်ပြိုင်ရတယ်ဆိုတာတကယ်တော့အရန်ကိုခက်ခဲပါတယ်။2012ခုနှစ်လန်ဒန်အိုလံပစ်ပြိုင်ပွဲကရေကူးပြိုင်ပွဲမှာဩစတြေးလျအသင်းဟာအမေရိကန်နဲ့ဗြိတိန်ရေကူးအသင်းတွေနီးတူဥဆောင်အသင်းတွေအနေနဲ့ပါဝင်ရှင်ပြိုင်ရမှာပါလန်ဒန်အိုလံပစ်ပြိုင်ပွဲကိုဩဂုတ်လ12ရက်နေ့အထိကျင်းပမှာဖြစ်ပြီးနိုင်ငံတကာကအားကစားသမား1000ကျော်ပါဝင်ကစားကြမှာဖြစ်ပါတယ်ခင်ဗျာမကြာခင်ကမြန်မာနိုင်ငံကိုတွားရောက်ခဲ့တဲ့ဟောင်ကောင်ကမ္ဘာကျော်ရုပ်ရှင်မင်းသားဂျက်ကီချန်ဟာတရုတ်နိုင်ငံရဲ့တရားဝင်အိုလံပစ်တချင်းသီဆိုထုတ်လွှင့်လာမှာကူညီဖို့အတွက်ဘေကျင်းမြို့ကိုမကြာသေးခင်ရက်ပိုင်းမှာရောက်ရှိခဲ့ပါတယ်။ဟောင်ကောင်၊ထိုင်ဝမ်နဲ့တရုတ်ပြည်မကြီးကနာမည်ကြီးအဆူတော်တွေပါဝင်သီဆိုတဲ့တချင်းအကြောင်းကိုတော့မမှုဖြူကတင်ပြထားပါရခင်ဗျာ။ဂျက်ကီချန်ရဲ့ပုံစံဟာမြူးမြူးကြွကြွနဲ့မြို့ချစ်စိတ်တက်တက်ကြွနေတဲ့ပုံလေးပေါက်နေပါတယ်။Best wishes from Beijing ဆိုတဲ့တချင်းဟာ2008ခုနှစ် Beijing Olympic ပြိုင်ပွဲရဲ့တရားဝင်တချင်းဖြစ်တဲ့ Beijing welcomes you ဆိုတဲ့ Beijing မြို့ကကြိုဆိုပါတယ်ဆိုတဲ့တချင်းရဲ့နောက်ဆက်တွဲဖြစ်ပါတယ်။ဒီတချင်းမှာ Hong Kong, Taiwan နဲ့တရုတ်ပြည်မကြီးကနာမည်ကြီးရုပ်ရှင်တရုတ်ဆောင်တရားကျော်ပါဝင်သီဆိုဖျော်ဖြေကြတာပါ။နမေကြီးဆိုရော်ရီနဲ့ရုပ်ရှင်မင်းသားမင်းသမီးတွေဘီဂျင်းမြို့ဒဝိုက်ကအချင်းကရနေရာတွေကိုသွားပြီးတော့ဒီတချင်းအတွက်တီဆိုရိုက်ကူးခဲ့ကြပါတယ်။ကျောက်နိုင်ငံကနမေကြီးဖမ်ဘင်ဘင်ဝမ်လီဟောင်းနဲ့ကောင်းလီတို့ကတော့ဒီပွဲကိုအတက်ရောက်နိုင်ခဲ့ကြပါဘူး။မင်းသားဂျက်ကီချန်ကတော့有爱和平团结和谐今天我们的世界ချစ်ခင်ယဉ်နီမှုရှိဖို့ငြိမ်းချမ်းမှုရှိဖို့စီလုံးညီညွတ်မှုရှိဖို့တဟဇာရဖြစ်မှုရှိဖို့အဲ့ဒါတွေပဲလေကမ္ဘာကြီးဟာဒီကနေ့ဒီအချိန်အခါမှာတဟဇာရဖြစ်ဖို့လိုနေပါတယ်တရုတ်နိုင်ငံမှာတင်မဟုတ်ပါဘူးတကမ္ဘာလုံးအနေနဲ့ကိုတဟဇာရဖြစ်ဖို့လိုနေပါတယ်ဒီပွဲကိုတက်ရောက်လာသူတွေထဲမှာ2009ခုနှစ်မေကဘာစုရခဲ့တဲ့ဇန်စီလင်းနဲ့ပါပြီးတော့သူမပြောတာကတော့4年前的北京欢迎你到今天的北京祝福你တရုတ်အစိုးရအနေနဲ့ဒီထက်တိုးတက်မှုတွေရှိလာဆက်ပြေးလုပ်နိုင်မယ်လို့မျှော်လင့်ပါတယ်ပြီးတော့လန်ဒန်အိုလံပစ်မှာသွားပြိုင်ကြမယ်အားကစားသမားတွေကိုလည်းကျမတို့ကစုမုံကောင်းတွေတောင်းပေးနေပါတယ်ခုဆက်ပြီးတော့သတင်းချင်းချုပ်ကိုညင်ညာပါမယ်ရှင် is yoga လို့ဒီပြဿနာတရားလိုမျိုးလူတိုင်းဝမ်တစ်ခုလုံးကမှန်မှန်ကန်ကန်တုံ့ပြန်ကင်တွယ်သွားဖို့လိုမယ်လို့ဝါရှင်တန်မြို့တော်မှာကျင်းပနေတဲ့နိုင်ငံတကာ is ညီလာခံမှာမြန်မာဒီမိုဆီခေါင်းဆောင်ဒေါက်တာဆန်းစုကြည်ကဗိုလ်တုံးနေမှာ3ပေးတက်တွန်းသွားပါတယ်2012နိုင်ငံတကာ is ညီလာခံရဲ့ဖေးချုံးဒီစုပေးပွဲကိုမြန်မာဒီမိုဆီခေါင်းဆောင်ဒေါက်တာဆန်းစုကြည်ကဗီဒီယိုမေကွန်ပေးပို့ပြီးတော့
Lumu Taiwan re Akong Lama, the democracy near democracy would chigane, Lumu Song re Akong Mapchetelu Sovi, Lumu Taiwan re Yipa Mugu, Topia Gavare. Dinner to a Pajoni Su Chimikane, Pur Sebu Dema, Manly Chisai, Lumu Puzit Kupite, the help Yama Puele Bawakma. Yamanang and Saya, Kula Damaka Luque, Sonsan Sesimu, Mr. Thomas O'Hick and Tanaha, Tiene Satime, Tuye Mimabi Keys and Twain, the Kambinega Luque, Chin in Nepatalo, Twyably Labo Season Tavare. You can be named Mapi Pocket, Digioni Ja, Anna Binary, Pansy Tedina Kayaye, Yontin Sesajan Kanyare, Didagan Kula Damaga Windane, MSF, Nazimicha Siawimia Puin, Susu Wang Se Urune Patapi, Soye Nejao, Mr. Kentana got top of Josuare. သူတို့လူမျိုးရေးအတွက်မြန်မာအစိုးရနဲ့ညှိနှိုင်းဆောင်ရွက်သွားမယ်လို့မစ္စတာကန်တနာကဆိုပါတယ်မြန်မာနိုင်ငံရဲ့ကိုတရားမဝင်ခိုးဝင်ရောက်လာတဲ့ထိုင်းနိုင်ငံသား96ဦးကိုမြန်မာနိုင်ငံတောင်ပိုင်းတရားရုံးတစ်ခုကနေပြီးတော့ထောင်ဒဏ်3နှစ်ခွဲစီပြစ်ဒဏ်ချမှတ်လိုက်ပါတယ်ဒါဝီအီဘီသတင်းဌာနကနေပြီးတော့ဖော်ပြပါတယ်ကော့တောင်းမြို့တရားရုံးကနေပြီးတော့အခုလိုစီရင်ချက်ချမှတ်တဲ့ဆ
ပ်နေတယ်လို့ဆိုပါတယ်။အခုဒီဂျူလိုင်လဆောပိုင်းကဒီထိုင်းနိုင်ငံသားတွေဟာမြန်မာနိုင်ငံတည်းကိုတရားမဝင်ဝင်ရောက်လာကြတာဖြစ်ပါတယ်။ဒီလူတွေဟာမြန်မာနိုင်ငံထဲမှာ rubber band စိုက်ဖို့အတွက်ကြိုးပမ်းကြတာဖြစ်ပြီးတချို့ကလက်နက်တွေကန်ဆောင်ထားတယ်လို့လည်းသတင်းတွေမှာရေးသားပါတယ်ခင်ဗျာ။မြန်မာနိုင်ငံမှာနိုင်ငံရေးပြောင်းလဲတွေပေါ်ပေါက်နေပြီဆိုပြီးတော့ပြည်တွင်းပြည်ပကစိတ်အားထက်သန်နေပေမဲ့လို့အခြေခံကြကြပြောင်းလဲမှုတွေမရှိသေးကြောင်းအမျိုးသားဒီမိုကရေစီအဖွဲ့ချုပ် NLD ပါတီရဲ့ဗဟိုကော်မတီဝင်ဦးဝင်းတင်ကသတိပေးလိုက်ပါတယ်။မှောင်မဲနေတဲ့ဥမင်လိုင်ကောင်းရဲ့အဆုံးသက်ကလင်းရောင်ကိုမြင်လာရပြီလို့နိုင်ငံတကာကတင်စားပြောဆိုနေပေမဲ့လက်တွေမှာတော့တိုးတက်မှုတွေကမင်းမရရမရှိသေးတဲ့ကြောင်းဒီနေ့ကလောကနယ်ပကြီးပြပွဲဖွင့်ပွဲခန္ဓာအတွက်ဦးဝင်းတင်ကပြောလိုက်တာပါ။မြန်မာနိုင်ငံမှာအပြောင်းလဲတွေပေါ်ပေါက်လာတဲ့ဘုဆိုရင်ပြည်သူတွေနိုင်ငံရေးမှာနိုးကြားတက်ကြွဖို့လိုမယ်လို့ဦးဝင်းတင်ကဆိုပါတယ်။အမေရိကန်ပြည်တော်စုမှာကျင်းပနေတဲ့ AIDS နိလာခံကြီးမှာကုစားပြုပေါင်းဝန်တယောက်ခွင့်မရတဲ့အတွက်ဆူပြီးတော့ကန့်ကွက်တဲ့အနေနဲ့အိန္ဒိယနိုင်ငံနောက်ဖက်ဘန်ဂလားပြည်နယ်ကောလကတာမြို့ဒီဆောင်ကာချိုင်းဒေသလမ်းတွေပေါ်မှာကမ္ဘာရရက်ကလိန်လုံသားပြည်စာတွေတန်းစီပြီးတော့ဆန္ဒပြခဲ့ကြပါတယ်။ပြည်စာတွေပေါ်မှာခွဲခြားဆက်ဆံမှုတွေအဆုံးသတ်ဖို့နဲ့လိန်လုံသားတွေကိုသူတို့ရဲ့အသက်မွေးဝမ်းကြောင်းလုပ်ငန်းတွေကိုလုပ်ကင်သူတွေဖြစ်နေတိမှပြုဖို့ဆန္ဒပြသူတွေကတောင်းဆိုခဲ့ကြပါတယ်။အာဖရိကကမျိုးသားပြည်စာတွေနဲ့မက္ကဆီကိုမျိုးသမီးပြည်စာတွေအပါအဝင်နိုင်ငံတစ်ခွန်းကပြည်စာ 9,000 လောက်လမ်းပေါ်မှာစူဝေးလမ်းလျှောက်ရင်းနဲ့ဝါရှင်တန်မြို့တော်ကညီလာခံမှာပါဝင်တက်ရောက်ခွင့်မရတဲ့အတွက်အမေရိကန်ပြည်တော်စုကိုရှုံချဆန့်ကျင်ခဲ့ကြတာဖြစ်ပါတယ်ခင်ဗျာ။ချာကီရည်ရွယ်မှုကိုကောင်ကိုရီးယားနိုင်ငံကအနုပညာရှင်လည်းဖြစ်ပြီးဒီထွင်ဖန်တီးသူတဦးလည်းဖြစ်တဲ့ဆုံဟိုဂျွန်းကအိမ်တွင်းပြင်အခါသားကိုပြစ်လွတ်မဲ့ဂျိုဒူဒဇင်းကိုအောင်းအောင်မြင်မြင်ပြီးစီးတော့ပဲဖြစ်ကြောင်းပြောပါတယ်။ပညာရှင်တွေရဲ့သုတေသနစာရန်တွေကိုလေ့လာပြီးအခါသားတွေကသတင်းချက်လက်တွေကိုပြန်ပို့ပေးမဲ့ကိရိယာတစ်ခုကိုဆုံဟိုဂျွန်းကတီထွင်ခဲ့တာဖြစ်ပါတယ်။မော်စကိုဆက်သွယ်ရေးစာဖို့စနစ်ကိုတုံးပြီးသတင်းချက်လက်တွေကိုမှိတ်တုံမှိတ်တုံအလင်းချက်ပြရင်းနဲ့ကဘာမြေကိုပြန်ပို့မယ်သူတီထွင်ထားတဲ့ကိရိယာကိုအမှုကြီးမှန်ပြောင်းတဲ့ကနေတာမန်မျက်စိနဲ့ကြည့်နိုင်မယ်လို့လည်းဆုံဟိုဂျွန်းကပြောပါတယ်ရှင်။VOE TV သတင်းလွှာအစီအစဉ်ကိုကြည့်ရှုခဲ့တဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။ဒီစီစဉ်ကိုမနက်ပိုင်းပြင်ညပိုင်းမှာလည်းထပ်မံပြီးတော့ထုတ်လွှင့်ပေးနေပါရစေ။ရှင်လန်းချမ်းမြေ့ကြပါစေရှင်။ရှင်လန်းချမ်းမြေ့ကြပါစေခင်ဗျာ။